အချိန်ကဥပဒေပြင်ဆင်ရေးဟာ2015ထီအောင်ပြန်နိုင်မှုမသေးကြသေးဘူးလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကဥဝင်တင်ကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့အေးမီဆန်ကပေးပို့ထားပါတယ်ရှင် 2018ပြည်စည်ရေးနဲ့ပတ်သက်ပြီးတိုင်းရင်းသားအဖွဲ့အစည်းတွေလွှတ်တော်နဲ့နိုင်ငံရေးပါတီတွေကပြည်စင်မှုတွေရှိနေချိန်မှာပဲအခုလိုပြောဆိုလိုက်တာဖြစ်ပါတယ်ဒီလက်ရှိအနေအထားကဒီတရားဥပဒေပြင်နေတဲ့ပတ်သက်ပြီးတော့ဘယ်မှမရောက်ဘူးတောင်းမရောက်တောင်းမရောက်နဲ့ဖြစ်တဲ့အနေအထားမှာနဲ့ဒီတိုင်းပဲတနည်းကုန်သွားအောင်ပါပဲဒီမှာလဲဒါနဲ့ဘုံတောင်းကဆန်ကားလဲကြော်သွားအောင်ပါပဲတောင်းကဆ
အင်္ဂီတို့လိုလာမျိုးကြောက်နေအင်္ဂီတို့ကပြောတဲ့ပြဿနာရာဒီကြောင်ဥတွေကိုပြင်နိုင်ရင်နော်မပြင်နိုင်ဘူးသူဒီလူကဝယ်နေတယ်ကလည်းတချင်းနဲ့ပြန်များတယ်ပုံပေါ်ဖြစ်နေမှာပေါ့သူရဲ့အင်္ဂီပြောလိုက်ဒါကလည်းပြောတာပြောတယ်တော့ဘာမှမဖြစ်ဘူးပါလေဒီလုံနိုင်လားဆိုတာတော့တိုင်းပြတော့တောင်းကြည့်နေပါပဲလို့ပြောတယ်အဲ့တော့ကျွန်တော်ကရှင်အောင်ဥတွေနဲ့ပတ်သက်ပြီးတော့လက်ရှိဖြစ်နေတဲ့အခြေအနေကိုတိုက်နေဒီလိုဖွဲ့စည်းပုံအခြေခံဥတွေကိုပြင်ဆင်တဲ့နေရာမှာလုံးဝမပါသင့်တဲ့အချက်တွေရှိနေတယ်လို့လည်းပြောဆိုထားပါတယ်။ဒီအဥတွေဘူဝါရတွေဖြစ်တဲ့အမှတ်ချုပ်တွေအဲဒီတော့မြူရနိုင်ငံကြီးဥတော်ဘုရားနာမှာအမေအစီအမေပါဝင်နေတဲ့အချက်မျိုးကတော့ဘယ်လိုမှမပါသင့်တော့ဘူးကွာ။အကုန်လုံးပြင်းတဲ့နေရာမှာလည်းမပါသင့်ဘူး။ဒီဒီပိုင်းပေါ့ပြင်းတဲ့နေရာမှာလည်းဒီလိုအချက်မျိုးကတော့ပါသင့်တော့မကြမ်းရှိသင့်တော့ဘူးဒီကောင်အဲ့လိုစတယ်အဲ့ဒီလိုဖွဲ့စည်းပုံပြင်ဆင်ရေးမှာလွှတ်တော်ရင်းပြင်ဆင်ရေးနဲ့လွှတ်တော်ပြင်မပြင်ဆင်ရေးဆိုပြီးနီးလဲနဲ့တွေရှိတယ်လို့လဲဦးဝင်းတင်ကသုံးသပ်ပြောဆိုပြီး NLD အနေနဲ့ကတော့လွှတ်တော်ပြင်မကတိုင်းရင်းသားအဖွဲ့အစည်းတွေဥပဒေပညာရှင်တွေနဲ့လူလူရဲ့အသံတွေကိုပေါင်းစုကလွှတ်တော်ရင်းကိုတင်ဖို့ပြင်ဆင်နေတာဖြစ်တယ်လို့သိရပါတယ်ရှင်။ကျွန်မအီမီဆန်ပါ